ไปมาเยอะแค่เลยประมาณซื้อซูแค่เลยไม่มีจ้าล่ะจะมีเลยไม่มีหูน้องทุกคนว่าจะมาเราไอ้กูวุฒิทาร์เอ้วุฒิเทเรียกงจ้าเสียดูเรียไปแค่จ้าเลยดูไปแค่เลยไม่มีจ้าล่ะไปจ้าล่ะเช่นโอเคจะมาเราไอ้กูวุฒิเนี่ยนั่นเราป้าวุฒิสามเรียอาลงหูอาลงเนี่ยกงจ้าเสียกูจะมาเราลง ညီမနိုင်ငံသူညီမနိုင်ငံသားညီမပြည်သူပြည်သားတွေပေးနေရတယ်ဆိုတာကိုပြောလို့ရှိရင်ယုံမလားရှင်ဟုတ်ကဲ့အဲ့တော့အမှန်ပါညီမတို့တမယိုးကြနားလဲထားတဲ့ကုန်ကြစည်ရေးဆိုတာငွေကြေးကုန်ကြစည်ရေးပြင်ညီမတို့အဓိကကုန်ကြစည်ရေးနှစ်ခုရှိပါတယ်ဖက်ရှင်နဲ့အထည်လောကရဲ့ကုန်ကြစည်နှစ်ခုရှိတယ်ညီမတို့လူသားဆိုင်ရာပေးဆက်ရမှု human cost နဲ့ environmental cost ဆိုပြီးတော့နှစ်ခုရှိပါတယ်။ဒီမှာ human cost နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ personal အတွေ့အကြုံလေးတစ်ခုလောက်ပြောပြခြင်းပါတယ်။1996 လောက်တုန်းကကျမတို့နှိုင်းသားရာတို့ရွှေပြည်သာတို့မှာအထည်ကျုပ်စိတ်ဝင်မှုလူပေါက်တဲ့အချိန်မှာကျမအဲ့ချိန်တုန်းကကိုရမ်းဖြစ်ပြီးစပါတော့နော်။စက္ကန့်နဲ့အရွယ်ပါ။တကယ်ချင်းနေရာအစွဲကောင်းတဲ့ခါကျတော့ကျမ နွေရာသီအလုပ်လုပ်မယ်ပေါ့ဆိုတော့ကျမအထည်ကျုပ်စိတ်ဝင်ပါအလုပ်လျှောက်ဖြစ်ခဲ့ပါတယ်ကျမ15နှစ်အရွယ်လောက်ကတုန်းကအခွားစီကနေပြီးတော့မှအချုပ်လုပ်ပညာကိုသင်ယူခဲ့ပြီးအကုန်လုံးချုပ်တတ်နေပြီဆိုတော့အဲ့ဒီပညာကိုပို့ပြီးတော့တက်ဖို့ဆိုလို့ရှိရင်အခုလိုမျိုးဒီဇိုင်နာ training နေလည်းမရှိတဲ့ခါကျတော့အထည်ကျုပ်စိတ်ဝင်မှာလုပ်လိုက်ရင်တော့ငါပို့ပြီးတော့တက်သွားမှာပဲပို့ဆိုပြီးတော့မှကလေးတွေးနဲ့တွေးခဲ့ဆိုပါတော့ မကြခင်မှာပဲကျမအချိန်နဲ့အမြင်လွဲတော့တာပါပဲတခြားစိတ်ယုံနေတော့ကျမမသိပေမဲ့ကျမလုတ်ခဲ့ဘူးတဲ့အထည်ကျုပ်စိတ်ယုံနေရတော့အချိန်နေမှန်မှုရှင့်အလုတ်သမားတွေဟာလုတ်ခါလာစားအပြေးဝမရကြဘူးအချိန်ပို့တွေလုတ်ကြရတယ်မနှက်ရှင်ညှက်ရှင်အချိန်ပို့လုတ်ပြီးတော့အချိန်ပို့ကြီးတွေလည်းမသေးကြဘူးတချို့ရတယ်တချို့မရဘူး ပြီးတော့အလုပ်ချိန်နေလဲရှည်တဲ့ခါကျတော့သူတို့ကအလုပ်သမားတွေအမျိုးသမီးတွေတော်တော်များတဲ့ခါကျတော့အချိန်ကြာကြီးထိုင်ရတဲ့ခါကျတော့သူတို့တွေစီလံကြောင်းရောကြီးရကြတယ်ပြီးတော့အဲ့လိုမျိုးဖြစ်လို့ဆိုလို့ရှိရင်နေမကောင်းဘူးပေါ့ဆိုလို့ရှိရင်ခွင့်တင်မယ်ဆိုလို့ရှိရင်လဲခွင့်ကိုဒီတိုင်းမရဘူးလူကိုယ်တိုင်းနေမကောင်းကြောင်းသွားပြရတယ်အဲ့ဒီတော့မှခွင့်ရတယ်နောက်ပြီးတော့ကျမတို့ ဥမာပြင်စိတ်ယုံမီးလောင်နေတော့ပြီးလို့ရှိရင်ငလျင်လုတ်တယ်လို့ဆိုလို့ရှိရင်ဘယ်ပောက်ကပြေးရမလဲမသိဘူးအဲ့ဒီရဲ့ procedure တွေ safety procedure တွေလည်းကျမတို့မပြောထားဘူးဆိုတော့ကိုပြေးပောက်မရှိဘူးအဲ့ဒါတွေဘာမှမသိဘူးနောက်တစ်ခုကကျမသိခဲ့တဲ့အမျိုးသမီးတွေရှိခဲ့တယ်ကိုတငယ်ချင်းတွေရှိခဲ့တယ်ကလေးအမေတွေသူတို့ရဲ့ကလေးတွေကိုပစ်ပြီးတော့မှအိမ်မှာထားခဲ့ပြီးတော့မှမဖြစ်စလောက်လာစားလေးနဲ့အလုပ်လာလုပ်ကြရတယ် မမမိပါတယ်ကျမအဲ့ချိန်တုန်းကရခဲ့လာစားကတပတ်ကိုညီမငွေထောက်900ခလေးအတွက်တော့အဆင်ပြေတာပေါ့နော်15နှစ်သမီးအတွက်တော့အဆင်ပြေတာပေါ့ခုနကကလေးအမေအတွက်ဆိုတော့အဆင်မပြေဘူးလေဆိုတော့သူတို့ရဲ့ကလေးတွေကိုအိမ်မှာထားခဲ့ရတယ်ဆင်းရဲတဲ့ခါကျတော့ကြောင်မထားနိုင်ဘူးဆိုတော့သူတို့ရဲ့ဘဝတွေကလည်းဘလို့မှမတရားနိုင်တော့ဘူးပြီးတော့အဲ့ချိန်တုန်းကကျမတို့ရဲ့အစိုးရကိုယ်စက်ချောက်ဆိုတော့ ကျမတို့ရဲ့အဲ့ချိန်တုန်းကအစိုးရကလည်းအာဏာရှင်အစိုးရဖြစ်နေတဲ့ခါကျတော့အလုပ်သမားတွေဘက်ကအလုပ်သမားတွေဘက်ကရပ်တည်ပေးဖို့ဥပဒေတွေပြီးလို့ရှိရင်အကာအကွယ်ပေးမဲ့အဖွဲ့အစည်းတွေဆိုတာဝေလာဝေးအခုတောင်မှသိပြီးတော့မရှိကြသေးတာလေအဲ့ဒီလိုမျိုးအဖြစ်ပြက်တွေကျမတို့အခုချိန်ထိ20ကျော်ကြာပြီပေါ့နော်အခုချိန်ထိဖြစ်ပြက်နေစေရန်ကုန်မြို့ပြင်ပဟုထွက်ကြည့်လိုက်လို့ရှိရင်တစ်ဖက်ပ
ဲ့လိုမျိုးအနေထားတွေ human cost ပေါ့နော်လူသားဆိုင်ရာပေးဆက်ရမှုတွေကျမတို့အိမ်နီးနားချင်းနိုင်ငံတွေဆင်းရဲတဲ့နိုင်ငံတွေမှာလည်းကျမတို့ဖြစ်တယ်ရှင့်ဥပမာအားဖြင့်ဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံမှာ2013တုန်းကရာနာပလာဇာဆိုတဲ့ငါးထက်အထည်ကျုပ်စိတ်ယုံကြီးကျူကျခဲ့တယ်အလုံတမပေါင်း1134ယောက်သေခဲ့တယ်တောင်းနဲ့ချီပြီးတော့လဲသူတို့ဒဏ်ရာတွေရခဲ့တယ်သူတို့ရဲ့မိသားစုတွေလည်းထိခိုက်ကြရတယ်ဒါပေမဲ့သူတို့ဘာအကာအကွယ်ဘာယုံကြည်မှမမဲ့ဟဲ့မရခဲ့ကြဘူးညီမနိုင်ငံမှာဆိုရင်တော့ပြောရမယ်ဆိုရင်တော့ကိုတလောတော့ကကျမတို့အင်းဝဆက်ချုပ်လုပ်ငန်းမှာအလုံးလဲမှတ်မိကြမလားမသိဘူးမီဒီယာတွေမှာဟိုးလေးတကြောကြောဖြစ်ခဲ့တယ်အင်းဝဆက်ချုပ်လုပ်ငန်းမှာအလုံးသမလေးကိုအလုံးရှင်ကနေပြီးတော့မှနှစ်ပေါင်းကြာကြီးထိန်းချုပ်ထားပြီးတော့မှလူမဆန်တဲ့ညှဉ်းပန်းနှိပ်စက်မှုတွေသူတို့လုပ်ခဲ့တယ်ဒါတွေကကျမတို့နိုင်ငံတွေမှာပေးဆက်နေရတဲ့ human cost တွေပါလူသားဆိုင်ရာပေးဆက်မှုတွေပေါ့နော်ကျမကိုယ်တိုင်မြင်ခဲ့ပူးရတယ်ကျမကိုယ်တိုင်ကြုံခဲ့ပူးတယ်အဖြစ်အပျက်တွေပါတကမ္ဘာလုံးမှာဖက်ရှင်နဲ့အထည်လုပ်ငန်းမှာလုတ်ကင်နေသူတန်း50လောက်ရှိတယ်လို့ပြောပါတယ်ရှင်။အဲ့ဒီတန်း50မှာတော်တော်များများကအမျိုးသမီးတွေဖြစ်ပြီးတော့မှအဲ့ဒီအမျိုးသမီးတွေထဲကမှကျမတို့လိုမျိုးဆင်းရဲတဲ့နိုင်ငံတွေကအမျိုးသမီးတွေကခါးစည်းခံပြီးတော့ဒုက္ခခံပြီးတော့သူတို့အလုပ်တွေလုပ်နေကြရတယ်။ဒါတွေကကျမတို့ပေးရတဲ့ human cost တွေပါနောက်တစ်ခုရှိတယ်ခုနပြောခဲ့တယ် cost တစ်ခုဒုတိယ cost တစ်ခုက environmental cost fashion နဲ့အထည်လောကဟာဆိုလို့ရှိရင်ကမ္ဘာမှာဒုတိယလေထုအညစ်အညမ်းဆုံးဖြစ်ပေါ်စေတဲ့ industry တစ်ခုပါစက်ရုံတွေကနေထွက်တဲ့အညစ်အကြေးတွေရေဆိုးရေညစ်တွေเนาะအမိုက်တရိုက်တွေအဲ့ဒါတွေဟာကျမတို့မြစ်ချောင်းအင်းအိုင်တွေကျမတို့ရဲ့သပါလာတဲ့သဘာဝပတ်ဝန်းကျင်တွေကိုဖျက်ဆီးနေတာကျမတို့တွေတာရကနဲ့တွေ့နေရပြီမြန်မာနိုင်ငံမှာဆိုလို့ရှိရင်အထည်ဆေးဆိုးလုပ်ငန်းဆိုတာကျမတို့ဟိုးအရင်ကတည်းကမယိုးဖလာလုတ်ကင်ခဲ့ကြတယ်အဲ့လိုအထည်ဆိုးဆေးလုပ်ငန်းတွေဟာဟိုးအရင်ကလုတ်တဲ့ခါကျတော့သူကရိုးရာလုတ်တဲ့ခါကျတော့တေးသေးလေးပဲကွာကိုတပိုင်းတနိုင်လုတ်ကြတယ်အခုနောက်ပိုင်းကျတော့ဒီမန်းတွေလည်းအများကြီးလာတဲ့ခါကျတော့ဝယ်တဲ့လူတွေလည်းအများများလာတော့ကျမတို့အများကြီးစိုးကြရတယ်ဆိုတော့လောဘတွေတက်ပြီးတော့အများကြီးစိုးကြတယ်အဲ့ဒီစိုးတာတွေရဲ့ထွက်လာတဲ့ရေစိုးရေညစ်တွေကိုကျမတို့နေရာမရှာကြတော့ဘူးပြစ်ဖို့နေရာမရှာကြတော့ဘူးဘာလို့လဲကျမတို့ရဲ့အသက်သွေးကြောဖြစ်တဲ့အေယာရီမြစ်ထဲကိုလွယ်လွယ်ပဲတုံချလိုက်တယ်လွယ်လွယ်ပဲပြစ်လိုက်တယ်အဲ့ဒီပြစ်လိုက်တဲ့နေရာရဲ့အနာမကလေးတွေကလေးတွေရေကူးနေတယ်အဲ့ဒီကလေးတွေအဲ့ဒီရေဆိုးရေညစ်တွေကိုရှူမိမယ်တောက်မိမယ်သူတို့အနာဂတ်တွေထိခိုက်အဲ့ဒါတွေကကျမတို့အခုထိမြင်နေရသေးပါကျမတို့အခုဆိုလို့ရှိရင်မန္တလေးနားမှာရှိတဲ့အမရပူရနားမှာညာတော့အဖြစ်ပေါ့နော်ဒါအဲ့တနေရာတွေမဟုတ်ပါဘူးကျမတို့နိုင်ငံတလွမ်းမှာဖြစ်နေပါတယ်ဆိုတော့အရာရီမြစ်ကခုနပြောသလိုပဲအသက်သွေးကြောကြီးဖြစ်တဲ့အခါကျတော့ဟိုးမန္တလေးကနေပြောမှဟိုးအောက်ထိမြဝကျုံးပေါ်အထိဆင်းပြီးတော့မှပင်လယ်ထဲကိုဆင်းသွားတယ်မြစ်ကဆိုတော့ဂျားမှာရှိတဲ့ဒီလူထုတွေရွာတွေဒီမြစ်ချောင်းအင်းအိုင်တွေအကုန်လုံးစီးဆင်းပြီးတော့မှသူအားလုံးနေပြီးတော့မှဒုက္ခပေးသွားတယ်နော်ဘလိုမျိုးတွေဖြစ်လဲဆိုလို့ရှင်ရေစိုးရေညစ်တရားတွားလိုက်ပြီးတော့မှဒီမုံတိုင်းအန်ဒီရဲ့ကာကွယ်မဲ့ဒီရီတော်တွေပျက်စီးရတယ်။ရေတရဝါတွေ၊ငားတရဝါတွေတေးကြီးပျက်စီးရတယ်။သူတို့ရဲ့မိသားစုဒီငါးဖန်းသမားတွေရဲ့ငါးဖန်းသမားတွေရဲ့မိသားစုတွေသူတို့ကိုမိခိုနေတဲ့ဒီရွာတွေအကုန်လုံးထိခိုက်ရတယ်။ရေလုံသားတွေမကပါဘူး။ကျမတို့နေသမားတွေလည်းထိခိုက်ကြရတယ်။ဒါတွေကကျမတို့ခုနပြောတဲ့ human cost တွေရော environmental cost တွေရောကျမတို့ပေးနေရတဲ့ cost တွေအကုန်လုံးပါ။ဆိုတော့မြန်မာနိုင်ငံမှာဆိုလို့ရှိရင်အထည်ချုပ်နဲ့ဖက်ရှင်လောကမှာအခုလောလောဆယ်မှာဆိုလို့ရှိရင် CMP လို့ခေါ်တဲ့အထည်ချုပ်ကြီးပဲပေါ့နော် brand တွေအကြီးကြီးတွေအတွက်ချုပ်ပေးရတယ်ဒီပတ်ကိုတင်သွင်းရတဲ့ industry တခုဟာ 1.6 billion dollar အများကြီးပဲဒါကိုရောင်မှမမှန်နိုင်ဘူးဘယ်လောက်လဲဆိုတာနော် 1.6 billion dollar တန်တဲ့ industry တခုပါ
အဲ့ဒီ industry တခုကိုကျမတို့ကောင်းမွန်အောင်လုပ်ဖို့အများကြီးကိုလိုအပ်နေတယ်အဲ့လိုမျိုးကောင်းမွန်အောင်လုပ်ဖို့လို့ဆိုတဲ့အခါမှာကျမပြောချင်တာကခုနကပြောခဲ့တဲ့အထည်ချုပ်စက်ရုံကြီးရောပြီးလို့ရှိရင်ကျမတို့အဲ designer brand အကြီးကြီးရောတည်တည်လေးတွေရောပြီးလို့ရှိရင်ခုနကပြောတဲ့ဒီအသေးစားကျမတို့ရဲ့အသေးစားလုပ်ငန်းတွေရောအားလုံးပါဝင်ပါတယ်ဆိုတော့ကောင်းမွန်တဲ့စံချိန်စံညွန့်နေလို့ကျမပြောတဲ့အခါမှာကျမခံယူထားတဲ့ကောင်းမွန်တဲ့ဒီ industry ထဲမှာကောင်းမွန်တဲ့စံချိန်စံညွန့်ပေါ့နော်ကျမယုံကြည်တာ၄ခုရှိပါတယ်ပထမတစ်ခုကကြတော့ကောင်းမွန်တဲ့အလုပ်ရှင်ဝန်ထမ်းဆက်ဆံရေးနံပါတ်၁ကကြတော့ကောင်းမွန်တဲ့တင်တင်မြတ်တဲ့လောက်ခလာစားနဲ့အန္တရာယ်ကင်းတဲ့လုပ်ငန်းခွင်ဖန်တီးပေးနိုင်မှုနောက်တစ်ခုနံပါတ်၃ကကြတော့ခုနပြောခဲ့တဲ့ environmental cost တွေ environmentalဒီတဘာဝပတ်ဝန်းကျင်ပျက်စီးနေတဲ့ဥစ္စာတွေကိုထည့်သွင်းပြီးတော့စဉ်းစားဖို့နောက်ဆုံးနံပါတ်၄တခုကကြတော့ကျမတို့လိုမျိုးဒီဇိုင်နာ brand တွေဆိုလို့ရှိရင်ဟိုဒီရကန်းတယ်တွေနဲ့အတူလုပ်လို့ရတယ်ဒီရကန်းတယ်တွေတည်တည်ချာချာလောက်ခလာစားရရဲ့လားသူတို့တွေအလုတ်ချိန်တွေတည်တည်ချာချာလောက်ကြရရဲ့လားပေါ့နော်သူတို့ရဲ့အလုတ်ခွင်နေထားကောင်းရဲ့လားဆိုတာကိုကျမတို့ကသေချာကြည့်ရမယ်ဆိုတော့ကျမအနေနဲ့ကတော့အဲ့ဒီ၄ချက်ကိုကျမအရေးကြီးရလို့ထင်တယ်အခုကျမလုပ်နေတဲ့အလုပ်ဒီအထည်ချုပ်လုပ်ငန်းလေးအထည်လုပ်ငန်းလေးပေါ့နော်ဒီဇိုင်နာ brand လေးတခုတည်ထောင်ထားပါတယ်အဲ့ဒီမှလည်းကျမအဲ့ဒီခုနပြောတဲ့စံချိန်စံညွှန်းတွေကိုဒီထည့်သွင်းစဉ်းစားဖို့ပြီးလို့ရှိရင်အတတ်နိုင်ဆုံးစ조사နေပါတယ်ထည့်သွင်းလှုပ်ဆောင်ဖို့ကျမ조사နေပါတယ်ဆိုတော့ဒီထဲမှာအားလုံးကအင်ဂျီဝယ်ကြတဲ့လူတွေကြီးပဲလေကျမတို့ကိုယ်တွေသွားဖို့လာဖို့ဝစ်ကြရတယ်ဆိုတဲ့အခါကျတော့ဒီကဝယ်ယူစားသုံးသူတွေကိုကျမပြောချင်တာလေးတခုရှိပါတယ်။နောက်တစ်ခေါက် shopping center ကိုသွားတာပဲဖြစ်ဖြစ်အင်ဂျီဆိုင်လေးမှာဝင်ပြီးတော့မှဟဲ့ဒါလေးလှလိုက်တာငါဝယ်မယ်ဆိုပြီးတော့မှလှုပ်လိုက်တာပဲဖြစ်ဖြစ်နော်အဲ့ခါကြားလို့ရှိရင်ဂျိတ်လေးမှာအင်ဂျီလေးကိုကင်ပြီးတော့မေးခွန်းလေးတွေမေးစေချင်ပါတယ်။ဒီအင်ဂျီဘာမှထုတ်ခဲ့လဲထုတ်ခဲ့တဲ့နေရာရောသေသေးချာချာထုတ်ခဲ့တဲ့နေရာဟုတ်ရဲ့လားခုနကပြောတဲ့ကျမတို့ human cost တွေလူသားတွေပေးဆက်နေရတဲ့ဥစ္စာတွေလား environmental cost တွေပေးရတဲ့နဲ့တန်ရဲ့လားကျမတို့အဲ့ဒါကိုမေးစေချင်ပါတယ်နောက်တစ်ခုကဒီအထက်တစ်ထည့်ဟာရေရှည်တည်တတ်မလားအကြကြဝေ့ရမလားအခုနောက်ပိုင်းဆိုလို့ရှိရင်အခုဝယ်နောက်တစ်လလောက်နှစ်လလောက်နေလို့ရှိရင်ပြတ်သွားတဲ့အထည့်တွေလည်းကျမတို့အများကြီးကိုကဝယ်မိတယ်ဝယ်ပြီးလို့ရှိရင်ပြစ်ပလိုက်ရတယ်ဒါတဘာပဝင်းချင်မှုဒါဒုက္ခရောက်စေတယ်ကျွန်မအခုဝတ်ထားတဲ့လုံချီလေးဆိုလို့ရှိရင်ဥပမာအဖြစ်ကျွန်မအတော်စီကအမွေရပါတယ်58နှစ်ရှိပါပြီဆိုတော့အရင်ခေတ်ကဆိုလို့ရှိရင်အဲ့လိုကြာရှည်တဲ့အဝတ်အစားတွေဝတ်ကြတယ်ပေါ့နော်အခုခေတ်ကတော့အဲ့ဒီဥစ္စာတွေကိုလုံးဝပြတိမရကြတော့ပါဘူးဆိုတော့ကိုဝတ်မဲ့အထည်လေးကကြာကြခံရလားပေါ့အဲ့ဒါလေးမေးပါနောက်တစ်ခုကကျွန်မတို့အင်ချီအထည်ဝတ်တယ်ဆိုတာလေဟိုနှပ်ပါခြင်းနဲ့ကိုဟောက်ကို confidence ရှိခြင်းနဲ့ဟုတ်တယ်နော်ဟုတ်တယ်မလားနှပ်ပါခြင်းနဲ့ confidence ရှိခြင်းနဲ့အဲဆိုတော့ကိုဟောက်ကိုယုံကြည်မှုမြင့်ခြင်းနဲ့နှပ်ပါလေးဝှက်ခြင်းနဲ့ဆိုတော့ဒီကိုခန္ဓာပေါ်မှာတင်ထားတဲ့အဝတ်အထည်တစ်ခုကတော့ဘယ်လိုပြောမလဲသိပြတန်းတန်းနဲ့ဝှက်တယ်လို့တော့ကျွန်မထင်တာပဲပေါ့နော်ဆိုတော့နောက်ဆုံးအနေနဲ့ကျွန်မညီကုန်းချုပ်အနေနဲ့အိန္ဒိယကရင်ချမ်းရေးဆရာကြီးမဟာတမဂန္ဒီပြောခဲ့တဲ့ဆိုရိုးစကားလေးနဲ့ကျွန်မအဆုံးသတ်ချင်ပါတယ်သူပြောခဲ့တာကတော့အကောင်းဆုံးဆိုတဲ့အဝတ်အစားတွေမှာတော့ချုပ်လုပ်ခဲ့သူတွေနဲ့ရက်လုပ်ခဲ့သူတွေကိုဆာလောင်မှုနဲ့မပျော်ရွှင်မှုပေးစွန့်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီအဝတ်ထည်မှာလှပမှုဆိုတာလည်းမရှိနိုင်ပါဘူးတဲ့အားလုံးကိုကျေးဇူးတင်ပါတယ်